ောင်မဖြစ်ဘူးတော့ဦးမော်ကျမစီကတပတ်ရိုက်ပတ်စံနေလေယူသွားအဲ့နေလာဆိုတဲ့အကောင်မိမအောင်ဖြစ်မှာအဲ့လိုဆိုလေရဲကိုအကြောင်းကြားပြီးတော့ဖန်ခံလိုက်ရင်မကောင်းဘူးလားကိုညံ့လို့ကိုခံရတာဆိုတော့ရဲကိုအားကိုးလို့လည်းဖြစ်မယ်မထင်ပါဘူးဒီကောင်မိအောင်ဖမ်းမယ်ဦးလုံးဆင်းပြီးတော့နေရှိမှလည်းအစိမ့်လိုက်စားပြမကြည့်ငါတော့ဘလို့ပဲဖြစ်ငါပြည့်စီရပြန်ရပြီးတော့ကျွန်내ပါအောင်နေပါရဲ့ဒီလိုထဲမှာလည်းတသက်ကြီးဆိုင်ရလို့ဒီပါလာရင်အော်ခဏဟာအေးစီချူလားဆင်းရှိတယ်တို့ကသူများစားရတာရင်စား想来吧老起码能打个你咖啡如那夜别空为不咖这压机别空为不咖这压机年龙压过吹吉他那瑞过水楼塔就是木瑞过要钱你的你空的世界没马亚变味我们下几个酱白白个水水呀白个水水个肉毛太贵钱毛个头下几表你要共同秀下几个他今天那么拼呢哎妈多美高多美下几个挂地的下几个欠地的凶我们系的下几阿龙的下几 5, 4, 3, 2, 1, action